Hello ဒီနေ့မှာတော့နှစ်ဆင်းစင်ဖြူလေးကိုunboxingလုပ်ပြမှာဖြစ်ပါတယ်တက်စင်လေးကိုလည်းတစ်ခါတည်းပြောပြပေးသွားပါမယ်ကဲစလိုက်ကြရအောင်ဒီပစ္စည်းလေးရတယ်မှားထားကြပါမယ်အခုမှunboxingလုပ်ရတာပေါ့နော်တူမှာဝက်ဥလေးနဲ့မူလီလေးပါတယ်ပြီးရင်တက်စင်ကြီးစာရွက်လေးလည်းပါတယ်စာရွက်လေးပါတာမို့လို့အလွယ်တကူတက်လို့ရပါတယ်အပေါ်ဆင်းတစ်တားလေးရယ်ဒုတိယဆင်းတစ်တားလေးရယ်ဘေးနှစ်ဖက်တစ်တားလေးရယ်ဆင်ရဲ့အနောက်ခံလေးရယ်ပါပါတယ်ဆင်ရဲ့အနောက်ခံလေးကိုဒုတိယအဆင့်မှာတက်ရမယ်တစ်ပြားလေးနဲ့ဒီလိုမျိုးလေးလောက်လိုက်မယ်ပြီးလို့ရှိရင်ဘေးနှစ်ဖက်မှာတက်ရတဲ့တစ်ပြားလေးတစ်ခုယူပြီးတော့ဆင်ရဲ့ဘေးတစ်ဖက်ကိုဒီလိုမျိုးလေးတေချာလေးပေါ့နော်သူကကြက်တာမို့လို့နည်းနည်းတော့ထုတ်ပေးရပါတယ်တစ်ပြားတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့တော်တော်တော့မှာပါတယ်ဒီမှာပြောရလွယ်အောင်လို့တစ်ပြားလိုပဲတန်းလိုက်ရပါပြီးသွားလို့ရှိရင်ဆင်ရဲ့ပထမအဆင့်လေးကိုခုနကတော့တတ်ထားပြီးအားလေးတွေနဲ့ဒီလိုမျိုးလေးချိတ်ဆက်လိုက်မယ်ပြီးသွားရင်နောက်ဆုံးတစ်ဆင့်ကျန်တဲ့တစ်ပြားလေးကိုခုနကလိုပဲတက်ဆင်လိုက်ပါမယ်တေချာလေးဖိထည့်ပြီးတော့တက်ဆင်ပေးရပါမယ်မူလီလေးတွေနဲ့ဝက်ဥလေးကိုဖောက်လိုက်မယ်ဝက်ဥလေးအဆင်တစ်လေးပါတာမို့လို့တော်တော်လေးကိုအဆင်ပြေရဲ့တတိလေးဆိုတော့ချစ်စရာလေးဘေးတစ်ဖက်တစ်ချက်စီမှာအပေါက်လေးတွေပါတယ်အဲ့ထဲကိုမူလီလေးတွေထည့်လိုက်မယ်ပြီးရင်တော့ဝက်ဥလေးနဲ့တေချာလေးအားဆိုင်ပြီးတော့ရစ်ထည့်လိုက်ပါမယ်မူလီလေးခုလုံးကိုတေချာလေးရစ်ထည့်ပါမယ်နော်ဒီတစ်ဖက်ကိုပြီးသွားပြီဆိုရင်နောက်တစ်ဖက်ကိုလည်းအဲ့လိုမျိုးလေးပဲရစ်လိုက်ပါမယ်နော်ဗီဒီယိုထဲမှာတော့မရိုက်ပြလိုက်ရပါဘူးရစ်ပြီးသွားရင်တော့ဒီလိုမျိုးလေးရပါပြီဒါဆိုရင်ကိုယ့်ရဲ့ချက်စရာကောင်းတဲ့ပစ္စည်းလေးတွေကိုစနစ်တကျလေးတင်ထားလို့ရပြီစင်လေးကပစ္စည်းလေးတွေအများကြီးတင်လို့ရရဲ့သူ့ရဲ့အသားလေးကလည်းအမာသားလေးဖြစ်တဲ့ကြောင့်မို့အလေးခံနိုင်ပါတယ်ဖုန်းစတန်လေးတွေပန်ကာလေးတွေကိုစနစ်တကျနဲ့တင်လိုက်မယ်တူတူရိုလေးကိုလည်းထည့်လိုက်ပါမယ်ခြားပစ္စည်းလေးလည်းနည်းနည်းပါထည့်လိုက်ရပေါ့နော်ဒါဆိုရင်ချစ်စရာကောင်းတဲ့စင်ဖြူလေးရပါပြီကိုယ့်ရဲ့စပွဲလေးမှာပစ္စည်းလေးတွေရှုပ်ပွားနေရဲ့စနစ်တကျနဲ့အလှဆင်ထားခြင်းနဲ့ဆိုရင်တော့ဒီစင်လေးကိုဝယ်ဖို့အကြံပြုပါတယ်နော်ဒါကတော့တခြားပစ္စည်းတွေရဲ့လှဆင်ပြီးလို့မှရလာတဲ့ reset လေးပါเนาะချစ်စရာကောင်းပြီးတော့အသုံးဝင်တဲ့ဆင်လေးပါနောက်ထပ်ဒီလိုမျိုး decoration နဲ့ပတ်သက်တဲ့ဗီဒီယိုတွေကိုပုံမှန်တင်ပေးသွားမှာမလို့ subscribe လုပ်ပေးခဲ့ကြပါဦးเนาะနောက်ဗီဒီယိုမှာပြန်တွေ့ပါမယ်အားလုံး bye bye